ဒီဗီဒီယိုဆိုတာဒါစစ်ကောင်စီရဲ့အသိနှလုံးတော့အခုချိန်မှာကျွန်တော်တို့နန်းအားလုံးဒီဗီဒီယိုတို့လို့ကျွန်တော်တို့အမိပေးထားတဲ့စီရေးစီမံချက်တစ်ခုလေဒါ1 year plan နဲ့တွဲပြီးတော့မှကောင်းတယ်ပုံနေတာဖြစ်တယ်လို့လည်းပြီးလို့ပါဘူးတော်လင်ကာလနနစ်ကျော်အတွင်းတော်လင်ရဲ့အရှင်ဟောဟာဆက်လက်ကြီးထွားနေပြီးအခုဆိုရင်တိုက်ပွဲတွေဟာမြို့ပြတွေနဲ့အထီကိုချဉ်ကပ်လာနေပါပြီမြို့သားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဦးရီမုံကတော့ဒီနှစ်အတွင်းမှာအခုထက်ပိုတဲ့အစီအရေးအရှိန်မြင့်မှုရှိတယ်လို့ပြောပါတယ်ဒါအပြင်ဆက်အာနာရှင်တွေရဲ့အသဲနှလုံးမြို့နေပြည်တော်ကိုဦးတည်မဲ့လမ်းအားလုံးနေပြည်တော်တို့လိုအမည်ပေးထားတဲ့စစ်စင်ရေးစီမံချက်တရက်ကိုလည်းသူကအသိပေးလိုက်ပါတယ်နှစ်နှစ်အတွင်းမှာတက်တီဆောင်မှုနဲ့တက်ဖြတ်နေရာယူမှုပြီးစီးပြီဖြစ်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲတွေဘလောက်အထိပြင်းထန်လာနိုင်ပါလဲဒီနှစ်အတွင်းဖြစ်ပေါ်လာနိုင်တဲ့စစ်ရေးအလားအလာတွေနဲ့ပတ်သက်ပြီးကာကွယ်ရေးဝန်ကြီးဦးရီမုံကိုမြန်မာနောင်ကဆက်သွယ်မေးမြန်းထားပါတယ်ပထမဆုံးမေးချင်တာလက်ရှိတော်လှန်ရေးရဲ့အခြေအနေကဘလောက်အထိဘယ်အခြေအနေကိုရောက်နေပြီလဲဆိုတော့ပထမဆုံးသိချင်ပါတယ်ခင်ဗျာโอเคကျွန်တော်တို့လက်ရှိတော်လှန်ရေးအခြေအနေကိုကြည့်မယ်ဆိုရင်မဟာဗျူဟာမြောက်တပ်တည်ဆောင်မှုနဲ့တပ်ဖြန့်နေရာယူမှုပြီးစီးပြီလို့ကျွန်တော်ပြောနိုင်တယ်။အဲ့တော့ဒါသည်ပင်လည်းကျွန်တော်တို့ရဲ့မဟာဗျူဟာရကျွန်တော်တို့ကွက်ပြေနေနိုင်ပြီလို့လည်းဆိုနိုင်တယ်။ရန်သူကိုကျွန်တော်တို့နေရာတိုင်းမှာတိုက်နိုင်ပြီဆိုတဲ့အနေထားလို့ပြောချင်ပါတယ်။ဟုတ်ကဲ့ခင်ဗျာ။အော်ဒီကျန်သူနေရာတိုင်းမှာတိုက်နေတဲ့အနေအထားဆိုတော့ကျွန်တော်တို့ပြန်ကြည့်လို့ရှိရင်ဒီတောင်ပိုင်းမြောက်ပိုင်းအလဲပိုင်းဆိုပြီးတော့မှเนาะဒါစစ်တိုင်းသုံးခုနဲ့အဓိကသွားနေတာရှိပါတယ်ဆိုတော့အလဲပိုင်းကဒီမန်လေး PDF ဘက်ကဆိုရင်ဘယ်လောက်ထိပြောနေလဲဆိုတော့အခုဆိုရင်ဒါမန်လေးမြို့ကိုတင်ပိုက်ဖို့အတွက်ဆိုရင်လက်တကန်းလောက်ပဲလိုတော့တဲ့အခြေအနေထိထုတ်ပြောနေတဲ့အခါကျတော့ဒီ MOD ရယ်မန်လေး PDF ရယ်ပြီးရင်ဒီတိုင်းဖွဲ့စည်းအရာဝင်တွေနဲ့ကဟိုမဟာဗျူဟာရဘလို့ချိတ်ဆက်ပြီးတော့သွားနေကြလဲခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီမန္တလေးမြို့ရဲ့ထပ်ပိုင်းရေယာဝတီမြို့ရဲ့ရှေ့ဘက်ကမ်းမှာကျွန်တော်တို့စစ်မျက်နှာတခုဖွင့်နိုင်လိုက်တယ်ဆိုတာကဒီလာပိုင်းရဲ့ကျွန်တော်တို့စီရေးရဖြစ်ပေါ်တိုးတက်မှုဟာလေအဲ့တော့ဒီမန္တလေးမြို့ရဲ့ထပ်ပိုင်းစစ်မျက်နှာနဲ့ပတ်သက်ရင်အဓိကတောင်းပန်ယူထားတာကတော့ကျွန်တော်တို့စစ်ဒေသတိမန္တလေးတိုင်းကုတ်ကဲရေးဖွဲ့နဲ့ဒါမန္တလေး PDF MDY PDF တို့တာဝန်ယူအဲ့ဒီတော့မန္တလေး PDF ဆိုရင်လည်းရှမ်းမြောက်မှာခြေပြုတ်ထားပြီးတော့မှအဓိကအဖြစ်မြောက်ပိုင်းညီနောင်မဟာမိတ်များရဲ့အကူအညီကိုလည်းတောင်းပန်ရရှိထားတယ်လို့ပြောလို့ရတယ်အဲ့တော့အခုဆိုရင်ဒါမန္တလေးမြို့ကိုထပ်ပိုင်းကနေပြီးတော့ကောင်းကောင်းဖိအားပေးနိုင်တဲ့အနေအထားရှိနေပြီလို့ကျွန်တော်ဒီပေးလို့ဟုတ်ကဲ့ခင်ဗျနောက်တစ်ခုကကြာတော့ဒီလသန်းမှာပဲကျွန်တော်တို့ရန်ကုန်တိုင်းထဲမှာဒီတက်ရင်နော်9100ဒီလသန်းထဲမှာပဲဖွဲ့စည်းလိုက်နိုင်တာကိုလည်းကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီတက်ရင်ကရောကျွန်တော်တို့ဒီ UG အနေနဲ့မြို့ပြပျောက်ကြားအနေနဲ့သွားမှာလားဒါမှမဟုတ်လို့ရှိရင်ဒီရန်ကုန်ပေါ့နော် viewer ကြကြထိုးဖောက်သိမ့်ပိုက်နိုင်ဖို့အထီကိုရည်ရွယ်ထားတာမျိုးလားခင်ဗျဒီတည်ရင်ဟုတ်ကဲ့ရန်ကုန်မြို့ပြပျောက်ကြားတွေအနေနဲ့ကတော့သူတို့ရဲ့မူလအလုပ်ကိုဆက်လုပ်ကြပါလိမ့်မယ်အခုကျွန်တော်တို့ရန်ကုန်တိုင်းရဲ့ပထမဦးဆုံးတည်ရင်ပေါ့9131ကတော့လိုအပ်လို့ရှိရင်တူးနဲ့တိုက်နိုင်ဖို့လုံးလုံးစင်မှာရန်ကုန်မြို့ကိုအပြင်းစီးရနေပြီးတော့ဖိအားပေးနိုင်တယ်ဒါကိုကျွန်တော်တို့ရည်ရွယ်ပြီးတော့တည်ရင်တစ်ခုဆောက်နေတာဖြစ်ပါလိမ့်မယ်ဒီနှစ်ကောင်မှာစစ်ရဘာတွေမြင်ရနိုင်မလဲဥပမာအဖြစ်မြို့သိမ်းတိုက်ပွဲတွေလားဒါမှမဟုတ်မြန်မာပြည်ရဲ့တစိ့တဒေသအထက်ပိုင်းအလဲပိုင်းစသဖြင့်ဟိုဒါဟိုသိမ်းပိုက်နိုင်တဲ့အခြေအနေမျိုးလားဟိုဘလောက်ထိဖြစ်လာနိုင်ပွဲရှိမလဲခင်ဗျဒီနှစ်ကောင်မှာစစ်ရဟုတ်ကဲ့အားလုံးဖြစ်လာနိုင်တယ်လို့ပဲကျွန်တော်ပြောချင်တယ်အဲ့တော့ရှင်းမှာကျွန်တော်အသိပေးခဲ့တဲ့အတိုင်းပေါ့ကျွန်တော်တို့ဘာပြောအမြောက်တက်တီဆောင်မှုတက်ဖြတ်နေရယူအဲ့ပွဲဝင်နိုင်စွမ်းအခုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်အခုချိန်မှာကျွန်တော်တို့အေယာဝတီမြို့ရဲ့နောက်ဖက်ကမ်းပေါ့မြောက်ဖက်ကချင်ပြည်နယ်ကနေပြီးတော့တောင်မြားအေယာဝတီတိုင်းအထိဒါကျွန်တော်တို့စစ်မျက်နှာဖွင့်နိုင်ပြီဒီစစ်မျက်နှာမှာလည်းမကွေးတိုင်းမြောက်ချမ်းအထိဒါကျွန်တော်တို့ကောင်းကောင်းနေပြီးစိုးမိုးနိုင်ပြီဆိုတဲ့အနေအထားပါ
အေယာရီမီအရှိဘက်ကန်းကိုကြည့်မယ်ဆိုရင်လည်းကျွန်တော်တို့ရှေ့မှာဆွေးနွေးခဲ့ကြတဲ့မန္တလေးမြို့ရဲ့အထက်ပိုင်းဒီမှာကျွန်တော်တို့စစ်မျက်နှာတွေတခုပေါ်လာပြီ။နောက်ကရင်နီကရင်မွန်နဲ့ကျွန်တော်တို့တနင်္သာရီပေါ့ဒီစစ်မျက်နှာတွေရဲ့အခြေအနေကတော့ကျွန်တော်ထူးပြောစရာလိုတယ်မှာ။နောက်ဒီလာပိုင်းရဲ့တည်တာတဲ့တိုးတက်မှုတစ်ခုကတော့ကျွန်တော်တို့အကူတိုင်းအရှိချမ်းပေါ့အထူးသဖြင့်စစ်တောင်းမီးရဲ့အရှိဘက်ကန်းဟာကျွန်တော်တို့နေပြည်တော်ဆူမိုးထိန်းချုပ်နိုင်စွာပို့ပြီးတော့ကောင်းလာပြီလို့ပြောလို့ရပါတယ်အခုချိန်ဒီရန်သူဆူမိုးနေပြည်လို့ပြောနိုင်သေးတဲ့ဒေသတွေပေါ့ဒီထဲမှာတော့ကျွန်တော်တို့မန္တလေးနေပြည်တော်ဘကူးရန်ကုန်အေရာဝတီပေါ့အဲ့တော့ဒီဒေသတွေမှာလည်းကျွန်တော်တို့ရဲ့စီရေးအရှိန်ဒီထဲပို့ပြီးတော့ညှင့်တင်နိုင်နိုင်မယ်လို့လည်းယုံကြည်ပါတယ်အဲ့တော့ချုပ်မယ်ဆိုရင်တော့ဒီနှစ်ထဲမှာစီရေးရရန်သူပေါ်မှာကျွန်တော်တို့တည်တည်သာသာအသာစီးယူနိုင်လိမ့်မယ်လို့မျှော်မှန်းထားပါတယ်အခုဆိုလို့ရှိရင်တိုက်ပွဲတွေကတော့ဒါမြို့ပြမြို့ကြီးတွေနဲ့တဖြည်းဖြည်းနဲ့မှဟိုချင်းကပ်လာပြီးနီးကပ်လာပြီးလို့ကျွန်တော်တို့ဟိုမြင်နေတွေ့နေရတယ်လေဆိုတော့ဒီအချိန်မှာလူတွေအသိအကျဉ်ဆုံးအကြမ်းကျဉ်ဆုံးသတင်းကတော့ဘာဖြစ်မလဲဆိုတော့ဒီစစ်တပ်ရဲ့နောက်ဆုံးခံတပ်ဖြစ်တဲ့နေပြည်တော်ကိုတော်လှန်ရေးအင်အားစုတွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီဆိုတဲ့သတင်းကတော့ဒါပြည်သူတွေအကြမ်းကျဉ်ဆုံးအမြင့်ကျဉ်ဆုံးသတင်းဖြစ်မယ်လို့ယူဆပါတယ်ခင်ဗျာဆိုတော့တော်လှန်ရေးကြာလာတာနဲ့အများအခြေအနေတွေတိုးတက်လာတာနဲ့အများခုနပြောတဲ့သတင်းကိုပြည်သူတွေဘရော့များမြင်ကွင်းကြားကွင်းရနိုင်မယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ရဲ့စီရင်ဆောင်ရွက်ခြင်းအားလုံးကလည်းနေပြည်တော်ကိုပဲကျွန်တော်တို့ဦးတည်ပါတယ်။ဒါကြောင့်လည်းနေပြည်တော်ဆိုတာဒါစစ်ကောင်စီရဲ့အသင်းတစ်လုံး။အဲ့တော့အခုချိန်မှာကျွန်တော်တို့လမ်းအားလုံးနေပြည်တော်တို့လို့ကျွန်တော်တို့အမည်ပေးထားတဲ့စီရင်စီမံချက်တစ်ခုလည်းဒါ one year plan နဲ့တွဲပြီးတော့မှကောင်းတယ်ပေါ်နေတာဖြစ်တယ်လို့လည်းပြီးလို့ပါတယ်။အဲ့တော့ဒီဒေါ်လာကြီးဘယ်တော့ပြီးမှာလဲ။အဲ့တော့ကျွန်တော်ရှိမှပြောခဲ့တဲ့အတိုင်းဒီဒေါ်လာရေးရဲ့ရည်ရွယ်ချက်ကစနစ်ပြောင်းရေးပဲ။ဆက်အာဏာရှင်စနစ်ကနေ Federal Democracy စနစ်ကိုပြောင်းနိုင်ပြီဆိုတဲ့အချိန်ကြမှာပဲဒီဒေါ်လာရေးကျွန်တော်ပြီးလိုက်မယ်။အဲ့တော့အဲ့ဒီအတွေ့စစ်ကောင်စီကောင်းတဲ့စစ်အာဏာရှင်တွေကောင်းတဲ့ဝင်းနေတဲ့ဒါအင်မတန်ညဉ့်ဉန်းတဲ့အတွေးခေါ်ပေါ့။ဖက်စစ်အတွေးခေါ်စစ်အာဏာရှင်အတွေးခေါ်ကိုလည်းကျွန်တော်တို့အမြန်ဆုံးရှင်းလင်းပြတ်ဖြတ်သိမ်းနိုင်လို့ကြည့်ကြည့်ပါလေဒါကိုကျွန်တော်အနေနဲ့ဆွေးနွေးလို့အဲဒါဆိုရင်ကျွန်တော်တို့ရဲ့ဒေါ်လာရေးအောင်ပွဲဟာလက်တကမ်းမှာရှိနေပြီလို့ကျွန်တော်အနေနဲ့ယုံကြည်ပါကြောင်းဆွေးနွေးလို့ခုနဝန်ကြီးပြောလာတဲ့လမ်းအားလုံးနေပြည်တော်တို့ဆိုတဲ့အစီအစဉ်နဲ့ပတ်သက်လို့နည်းနည်းအကျယ်ရှင်းပြနိုင်အောင်မလားခင်ဗျ။ဟုတ်ကဲ့ဒီစီမံချက်နဲ့ပတ်သက်ရင်တော့ကျွန်တော်တို့နှစ်ပိုင်းပါတယ်လို့ပြောလိုက်အဲ့တော့တစ်ပိုင်းကကျွန်တော်ဒီရှေ့မှာလည်းပြောခဲ့တဲ့ရန်သူစုံမှုနဲ့အဲ့တော့ရန်သူစုမိုးနယ်မြေထူးဖောက်ရေးနဲ့ပတ်သက်တဲ့စီမံချက်ရှိနေမယ်။ပြီးရင်တော့မိမိစုမိုးနယ်မြေမိမိစုမိုးနယ်မြေဆိုတာ PDF ပြီးစုမိုးထားတဲ့နယ်မြေတွေရှိမယ်။ကျွန်တော်တို့မဟာမိတ် ER တို့များစုမိုးထားတဲ့နယ်မြေရှိမယ်။အဲ့တော့စုမိုးတယ်ဆိုတာလည်းကျွန်တော်တို့အုတ်ချုပ်ရေးရာကိုစစ်ရေးရာကိုစုမိုးထားနိုင်တဲ့နယ်မြေစုလို့ရပါမယ်။အဲ့တော့မိမိစုမိုးနယ်မြေမှာအကောင့်ထယ်ပေါ်ရမယ့်စီမံချက်တွေရှိတယ်။ရန်သူစုံမုန်းနေမြေနဲ့မိမိစုံမုန်းနေမြေအထူးပြုပြီးတော့ကျွန်တော်တို့အလုပ်ရလုပ်ရမယ်အလုပ်တွေလည်းတို့တပါးရှိမယ်အထူးပြုပြီးတော့လုပ်ရမယ်အလုပ်တွေကိုလည်းနေမြေလိုက်ကျွန်တော်တို့ကောင်ထယ်ဖို့ရင်းကနေပြီးဒီဒေါ်လာရင်းကိုလက်တွေ့ဆင်နွှဲနေတာဖြစ်တယ်လို့ကျွန်တော်ညင်းပြဒီတော်လည်းပေါ့နော်နှစ်နှစ်ကျော်လောက်ကြာလာတဲ့အခါမှာဒီအမျိုးသားညီညွတ်ရေးအစိုးရအပေါ်အထူးသဖြင့်ဒီကာကွယ်ရေးဝန်ကြီးဌာန MOD ပေါ်ကိုမြေပြင်မှာပေါ့နော်ဝန်ကြီးရဲ့အားမလို့အားမရမှုလေးတွေပြီးဝေဖန်မှုလေးတွေကျွန်တော်တို့ကြားသိနေရပါတယ်ဒါနဲ့ပတ်သက်လို့ဝန်ကြီးပါများရှင်းပြနိုင်မလဲခင်ဗျဟုတ်ကဲ့ဟိုအားမလို့အားမရမှုတွေရှိတယ်ဆိုတာကိုတော့ကျွန်တော်တို့လည်းကြားနေသိနေပါတယ်အဲသို့တော့ကျွန်တော်တို့စီရေးဆောင်ရွက်ချက်ဆိုတာကတော့အဓိကအားဖြင့်ကိုယ်အင်အားကိုချိန်ဆပြီးတော့မှအကောင်းဆုံးဘာလုပ်နိုင်မလဲပေါ့ဒါကိုကျွန်တော်တို့ရွေးချယ်ပြီးတော့ဆောင်ရွက်ရတာမျိုးဖြစ်တယ်လို့ကျွန်တော်နားလည်ပါတယ်တော်ပြီးဝန်ကြီးဌာနအနေနဲ့ဆိုရင်လည်းကိုယ်မှာအကန့်အသတ်နဲ့ရှိနေတဲ့ရမုံဝင်အင်အားလက်နက်အင်အားမဟာမိတ်အင်အားပေါ့
ဒါကိုကျွန်တော်တို့အခြေခံပြီးတော့မှတော်လန်ရေးအတွက်အကျိုးရှိဆုံးအလုပ်အဖြစ်ဆုံးမှာဗျူဟာတစ်ခုကျွန်တော်တို့ချမှတ်ပြီးတော့အကောင့်ထည့်ဖို့နေတာပဲဖြစ်ပါတယ်အဲ့တော့အများသောအားဖြင့်တော့ဒါလက်နက်မရလို့စစ်ကောင်းကောင်းမတိုက်နိုင်ဘူးဆိုတော့အားမလို့အားမရမှုမျိုးပေါ့ကျွန်တော်တို့ရဲဘော်တွေစီကမကြာခဏကြားလीရှိပါတယ်အဲ့တော့ဒီနေရာမှာကျွန်တော်ပြောလိုတာကတော့စီးရေးဆောင်ရွက်ချက်တက်တက်ကတော်လိုင်းရေးမဟုတ်ပါဘူး။တော်လိုင်းရေးဆိုတာကလူစုပါဝင်မှုလို့ကျွန်တော်နားလဲတယ်။အဲ့တော့ကျွန်တော်တို့တော်လိုင်းရေးဟာလူစုနဲ့တသားတည်းရှိနေမယ်။ကျွန်တော်တို့တော်လိုင်းရေးရဲဘော်တွေဟာလည်းလူစုစည်းရုံးရေးကိုတာဝန်တစ်ခုအနေနဲ့အလုပ်တစ်ခုအနေနဲ့ကျွန်တော်တို့လုပ်နေကြမယ်။ပြီးရင်ခုရှိတဲ့လက်နက်နဲ့ကိုလုံနိုင်တဲ့အလို့ကိုဖော်နိုင်တဲ့တိုက်ပွဲဒါကိုကျွန်တော်တို့ပေါ်နေတဲ့ဆိုရင်ကို PDF ဖြစ်ဝင်နိုင်ပြီဆိုတာကိုလည်းကျွန်တော်တို့ရဲဘော်တွေကိုခါအားလျော်စွာကျွန်တော်အနေနဲ့ရှင်းပြလေးရှိပါတယ်။တခြားဟိုဖြစ်ဆွဲပြီးတော့များပြောချင်တာများရှိ ਉ မလားခင်ဗျ။ဟုတ်ကဲ့ဟိုအထူးတော့ကျွန်တော်ဖြစ်ဆွဲပြောစရာမရှိပါဘူး။အဲ့တော့ဒါကျွန်တော်တို့ပြည်သူပါဝင်မှုကြောင့်သာတို့ကပြည်သူဒေါ်လာရေးလို့ပြောနိုင်ပြည်သူဒေါ်လာရေးဖြစ်တဲ့အတွက်လည်းကျွန်တော်တို့ကစနစ်ပြောင်းပါဒီဒေါ်လာရေးပန်းနိုင်ကိုကျွန်တော်တို့ရောက်မယ်လို့ဒီလိုကျွန်တော်တို့ခံယူရတာဖြစ်ပါတယ်အဲ့တော့လက်ရှိကျွန်တော်တို့ဒီဒေါ်လာရေးကတော့ပြည်သူလူထုရဲ့ပါဝင်မှုနဲ့အတူကျွန်တော်တို့ပန်းနိုင်ရောက်တဲ့အထိမဆုံးမနစ်ရှိတက်သွားကြမှာပဲဖြစ်တယ်ဆိုတာကလောင်းပြီးတော့ဆွေးနွေးလို့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဝန်ကြီးဦးမျိုးကျွန်တော်တို့အချိန်ပေးပြီးဖြည့်ချပေးတဲ့အတွက်လေဟုတ်ကဲ့ဟုတ်ကဲ့